SE Linux ရဲ့သဘောတရားတွေကိုတော့ကျွန်တော်တို့ပြောလို့ပြီးသွားပြီပေါ့နော်အဲ့တော့ခုတစ်ခါဘာလဲဆိုတော့ SE Linux နဲ့ပတ်သက်တဲ့ package တွေလိုအပ်နေတဲ့ဟာတွေပေါ့နော်ကျွန်တော်တို့ default အနေနဲ့ပါတဲ့ SE Linux ကတိတ်ပြီးတော့မပြည့်စုံသေးဘူးစုံစုံလင်လင်ဖြစ်ချင်တယ်ဆိုလို့ရှိရင်သူနဲ့သက်ဆိုင်တဲ့ package တွေကိုသွင်းပေးဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်ဥပမာတစ်ခုပြရလို့ရှိရင်ဒီမှာ selinux 8ပေါ့နော် selinux version 8ဒီကောင် show အဲ့မှာကျွန်တော်ကဒီ command လေးရိုက်ကြည့်လိုက်မယ် semanag manage enter command not found ဆိုပြီးတော့ပြဘာကြောင့်လဲဆိုတော့ SE Linux ရဲ့ package ကမစုံသေးလို့ပေါ့နော်မစုံသေးလို့အဲ့တော့ package အစုံရဖို့အတွက်ဆိုရင် server 7ဒီမှာကျွန်တော် notes လေးတွေလုတ်ပေးထားတယ်ပေါ့နော်ဒီအတိုင်းသွင်းအောင်ပဲ selinux 8ဆိုလို့ရှိရင် run install -y posico udays -python -udays ပေါ့နော်သုံးလုံးလေးကွာသွားတယ်ဒီမှာကျတော့ posico udays တို့ posico udays -python တို့ဒီမှာကျတော့ဘာဖြစ်သွားလဲဆိုတော့ posico udays -python -udays ဖြစ်သွားတယ်Ubuntu မှာ SE Linux ကိုသွင်းနေတယ်ဆိုရင်ကြတော့ဒီတိုင်းသွင်းရမယ်သူ SE Linux က Red Hat selinux နဲ့ Fedora မှာပဲ default အနေနဲ့ပါတာပေါ့နော်အဲ့တော့ Ubuntu မှာဆိုလို့ရှိရင်တက်သွင်းရမယ်ပေါ့နော်ဒီ command လေးနဲ့ကျွန်တော်တို့သွင်းရမယ်ဒီသရုပ်ပြတဲ့နေရာမှာတော့ကျွန်တော်က selinux 8နဲ့သရုပ်ပြသွားမယ်ပေါ့နော် 8ကနောက်ဆုံးထွက်တဲ့ version ဆိုတော့နောက်ဆုံး version နဲ့ကျွန်တော်သရုပ်ပြသွားမယ်ပေါ့နော်အဲ့တော့သွင်းမယ်shan install install policy policy go utins utis dash pyth python dash utins utis space -y enter okay သွင်းယူနေပြီပေါ့နော်ကဲကိုကဒီ notes လေးကိုပျောက်သွားလို့ဖြစ်ဖြစ်မေ့သွားလို့ဖြစ်ဖြစ်ဆိုရင်လည်းဒါတွေဒီ Google မှာရှိပြီးသားပေါ့နော် how to install SE Linux on selinux 7ဒါမှမဟုတ် selinux 8ဒါမှမဟုတ် Ubuntu ဆိုပြီးတော့ရှာလို့ရတယ်တကယ်လို့ကိုက SE manage ရိုက်ကြည့်လိုက်လို့ command not found ဖြစ်နေလို့ရှိရင်လည်းနောက်တစ်နည်းဘာနဲ့ရှာလို့ရတယ်ဆိုတော့ SE manage command not found in selinux 7 selinux 8 Ubuntu ဒါမျိုးရှာလို့ရတယ်ပေါ့နော်အဲ့ဒီ feed ထဲမှာကျင်နေမယ်ဆိုရင်တော့ဒီ Google တို့ပါ search engine တွေနဲ့အိမ်ဦးချမ်းမြင်လို့တွားနေရမှာပဲကျွန်တော်တို့ဒီမှာသရုပ်ပြပေးရဆိုတာသဘောတရားနဲ့ concept လောက်ကိုပဲကျွန်တော်တို့ကပေးနေတာပေါ့နော်တကယ်ကျွမ်းကျင်မှုဆိုရင်ကိုယ်တိုင်ရှာဖွေလေ့လာဖို့လိုတယ်လို့ပဲကျွန်တော်အကြံပေးပြစီနော် okay complete ဖြစ်သွားပြီ clear clear semanag manage okay okay ဒါဘာကြောင့်ပြတာလဲဆိုတော့ SE manage နောက်မှာဘာမှမထည့်ဘဲနဲ့ရိုက်လိုက်လို့ပေါ့နော်ဒီ SE manage ကိုဘယ်လိုသုံးရလဲသိချင်သူပြောထားတဲ့အတိုင်းဒီမှာလေ usage တဲ့သုံးပုံသုံးနည်းပေါ့နော်ဘာတွေသုံးလို့ရလဲသိချင် semanag manage space -h ဒါဆိုရင်သုံးလို့ရတာတွေတွဲသုံးလို့ရတာတွေကြာလာမယ်ပေါ့နော်ဒါမျိုးပေါ့ကိုယ်တေချာဖတ်ကြည့်နေတယ်ဆိုရင်ဘာထည့်ပေးရမလဲဆိုတော့ type space less ဒါဆို up down arrow key နဲ့ဆွဲကြည့်လို့ရတယ်ပေါ့နော်
ပြန်ထွက်မယ်ကျူဒီမှာဆိုရင်တွဲသုံးလို့ရတယ် import export login user port ဒါမျိုးတွေပေါ့နော် CLE ရ clear အဲ့တော့ SE Linux ကိုပိုပြီးပြည့်စုံအောင် package တွေတွင်းတာတော့ဒီလောက်ပဲပေါ့နော်တခြားကိုက 7 ဆိုလို့ရှိရင်ဒီနည်းတိုင်းတွင်းပေါ့နော်7 8ဆိုရင်ဒီတိုင်း Ubuntu မှာတွင်းမဲ့ဆိုရင်တော့ဒီတိုင်းပေါ့နော်အဲ့တော့ကျွန်တော်ရဲ့ SE Linux package တွေကိုတွင်းတဲ့ video record လေးကိုဒီလောက်နဲ့ခံရပြစီပေါ့နော်နောက်တစ်ခါကျလို့ရှိရင်ကျွန်တော်တို့ SSH ကိုကျွန်တော်တို့စိတ်ကြိုက်သတ်မှတ်ထားတဲ့ port number အတွက် SE Linux မှာဘယ်လို configure လုပ်မလဲ firewall တွေမှာဘယ်လိုဖွင့်ပေးမလဲဆိုတော့ဆက်ပြီးပြောပြပေးပါမယ်နော်